အာဏာသိမ်းစစ်ကောင်စီနဲ့တော်လိုင်းအင်အားစုတွေကြားတွေ့ဆုံဆွေးနွေးကိစ္စဖြစ်ပေါ်လာအောင်နိုင်ငံတကာကတောင်းအားပေးလာနိုင်ပေမဲ့နှစ်ဖက်စလုံးကဆွေးနွေးအပေါ်မှာစိတ်ဆန္ဒရှိမနေဘူးလို့နိုင်ငံရေးအကဲခတ်တွေကသုံးသပ်ကြပါတယ်။အောင်သူသတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံရေးဟာအင်ဒီဂျင်းနိုင်ငံတွေအပြင်အာရှရဲ့ဒေသအတွင်းလုံခြုံရေးကိုပါချိန်ချောက်လာပြီလို့ကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးအပါအဝင်အမေရိကန်နိုင်ငံရဲ့ဌာနရဲ့ထုတ်ပြန်ချက်တွေမှာဖော်ပြထားတယ်လို့ပြီးခဲ့တဲ့ရက်ပိုင်းကအမေရိကန်နိုင်ငံရဲ့ဝန်ကြီးရဲ့တရုတ်နိုင်ငံခီးစင်ပါလဲမြန်မာနိုင်ငံရဲ့အကြီးအကဲတွေကိုဆွေးနွေးခဲ့ကြပြီပဲဘယ်အချက်တွေကိုဆွေးနွေးခဲ့တယ်လဲဆိုတာကိုတော့ထုတ်ပြန်ထားတာမရှိပါဘူးအမေရိကန်နဲ့တရုတ်အပါအဝင်အာရှရဲ့နိုင်ငံတွေဘက်ကစစ်တပ်အာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာခဲ့တဲ့မြန်မာနိုင်ငံရဲ့အကြီးအကဲတွေကိုသိဆုံဆွေးနွေးပြီးအဖြေရှာကြဖို့လိုလားကြပြီပဲလက်ရှိအချိန်ထိတော့အာဏာသိမ်းစစ်ကောင်စီဘက်ကရောတော်လှန်ရေးအင်အားစုတွေဘက်ကပါသိဆုံဆွေးနွေးပြီးဖြေရှင်းလိုကြတဲ့စိတ်ဆန္ဒမျိုးရှိမနေဘူးလို့နိုင်ငံရေးအကြီးအကဲတွေကသုံးသပ်ကြပါတယ်တို့ဆောင်ဆွေးနွေးဖို့နှစ်ဖက်စလုံးကစိတ်ဆန္ဒမရှိပါဘူးအခုလုံတာဟိုခနေစက်ကောင်စီဘက်ကလည်းသူ buying some time ပေါ့အချိန်ရရေးအတွက်အချိန်ဆွဲတဲ့သဘောမျိုးနဲ့သူလုပ်နေတာပဲသူ့မှာအခုအချိန်ကြီးနော် short ပေးဖို့တသက်မှမစပါဘူးအဲ့ဒါကြောင့်မလို့တို့ဆောင်ဆွေးနွေးရေးသဘောကိုရောက်ဖို့ကအဝေးကြီးပဲဒီကာလမှာကျမတို့ကဒီလူတွေကိုဆက်ပြီးတော့ဖိအားပေးဖို့ကိုတော်လှန်ရေးလုပ်ငန်းကိုကိုယ့်ကိုဆက်လုပ်ဖို့ကိုတပ်ပေါင်းစုလုပ်ငန်းကိုကိုဆက်လုပ်ဖို့နော်အဲကိုဒီဟိုနေ့နေ့အချင်းချင်းကြားတိုင်းသားအဖွဲ့အစည်းတွေကြားအဲဟိုနေ့မပြုတ်ဘူးဒါစီယူဆိုင်ဖို့ပဲစစ်ကောင်စီကလှုပ်လာနိုင်တာနှစ်ချက်ရှိတယ်တကူကပါလဲဆိုတော့ပြည်သူတွေကိုရဲဆက်ဆက်ထပ်ပြီးတော့ဖမ်းဆီးတာနှိပ်စက်ထားတပ်ဖြတ်တာဘုံကျဲတာတွေလုပ်နိုင်တယ်နောက်တစ်ချက်ကကျမတို့တော်လှန်ရေးအဖွဲ့အစည်းတွေကြားမှာအကွဲတွေအပြဲတွေပဋိပက္ခတွေဖြစ်လာအောင်လုပ်နိုင်တယ်အဲ့ဒါတွေကိုကျမတို့ရှောင်ရှားပြီးတော့ကျမတို့ကစစ်တပ်ကိုတကယ်ပို့ပြီးတော့ဖိအားတွေတိုးတိုးပေးသွားဖို့ပဲရှိတယ်။အခုချိန်ထိတော့စစ်တပ်ကလည်းသူကရှော့ဖို့စိတ်မပူပါဘူး။အဲ့တော့အခုကတရုတ်ကိုသူကဖက်နေရတာတခြားမဟုတ်ဘူး။သူကကူမဲ့ကဲမဲ့လူကတရုတ်ပဲရှိသူတရုတ်ကိုဖက်နေရတာ။တရုတ်ပြောတာတွေလည်းသူလက်ခံတာမဟုတ်ပါဘူး။အမေရိကန်နိုင်ငံကြီးဝန်ကြီးတရုတ်နိုင်ငံကိုရောက်ရှိနေတဲ့အတွင်းမှာပဲမြန်မာနိုင်ငံရဲ့ညီညာရေးလုပ်ငန်းစဉ်တွေကိုဦးဆောင်ခဲ့သူတွေဖြစ်လရှိအနာဒိစကောင်စီရဲ့ပြည်ထောင်စုဝန်ကြီးတာဝန်ကိုယူထားတဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည်လဲတရုတ်မြန်မာတနေကတရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုကိစ္စရပ်တွေကိုဆွေးနွေးဆောင်ရွက်ဖို့တရုတ်နိုင်ငံကိုရောက်ရှိနေခဲ့တာလည်းဖြစ်ပါတယ်။ဒါဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတရုတ်နဲ့စစ်ကောင်စီကြားကထူးခြားတဲ့တွဲဆုံဆွေးနွေးမှုတစ်ခုဖြစ်တယ်လို့နိုင်ငံရေးအကြက်ခတ်တွေကသုံးသပ်ကြပါတယ်။အာဏာသိမ်းစစ်ကောင်စီနဲ့ဒီစစ်သူတချို့ကတော့ဒီတွဲဆုံမှုဟာတတောကြတဲ့ခုဆစ်စီရဲ့အတွင်းမှာဖြစ်ပေါ်ခဲ့တဲ့ကိစ္စတွေကတရုတ်မြန်မာတနိုင်ငံရဲ့ဆက်ဆံရေးအပေါ်မှာထိခိုက်မှုရှိခဲ့တာကြောင့်ဒါကိုပြန်လည်တည်ဆောက်ဖို့အတွက်အခုလိုတွစ်ဆုံတာတို့တုံ့တက်ကြပါတယ်။အဲ့ဒီအပြင်လက်ရှိမြန်မာနိုင်ငံအတွင်းမှာဖြစ်ပေါ်နေတဲ့ကိစ္စရပ်တွေကိုတွစ်ဆုံဆွေးနွေးပြီးအဖြေရှာဖို့ဆိုတဲ့နိုင်ငံတကာရဲ့တိုက်တွန်းမှုတွေကလည်းဖြစ်လာဖို့မရှိဘူးလို့လည်းဆိုပါတယ်။ဘယ်လိုမှမဖြစ်နဲ့အဲ့လိုဖြစ်ဖို့အရေးပထမဆုံးကဒီ NUG PDF ပြည်နေတဲ့အကျဉ်းတော့သူတို့ကဒုဒဝါဒပေါ့နော်။နော်ဒုဒဝါဒနားစင်စစ်ဆုံးနေတာကိုရေစိုးသူကရဆိုင်ရတယ်။အဲ့တော့သူတို့ကလည်းရဆိုင်မှာမဟုတ်ဘူး။နောက်တစ်ခုကသူတို့ကိုယ်တိုင်ကကိုက centralized control မရှိတော့သူတို့ကဘယ်သူ့ကိုသွားပြီးတောင်းပြီးတော့စကားပြောမှလည်းပေါ့နော်။အဲ့တော့အဲ့ဒါကြီးကအမှန်တိုင်းပြောလို့ရှိရင်အခုအလုံး why mistake ကအဲ့ဒါကြီးကစိတ်ကူးရဲ့ချက်ပဲဖြစ်တယ်။တကယ်တကယ်ကျတော့ဟိုအဓိကတိုက်တွန်းပေးရမှာကမြန်မာနိုင်ငံမှာ general ရွေးကောက်ပွဲတစ်ခုကျွန်တော်များများချက်ထုံးလာဖို့ကိုကကျွန်တော်တို့ကတိုက်တွန်းဖို့အကြောင်းရှိတယ်။အဲ့ဒါပဲမှတ်ကန်းတဲ့လမ်းစဉ်တို့အခုလုံးနေတာကြီးအားလုံးကစွတ်စွတ်ဆွေးနွေးပဲဆိုတာဘယ်တော့မှလည်းဖြစ်လာမှာမဟုတ်ပါဘူး။ကျွန်တော်ကတော့ခိုင်မှယုံကြည်တယ်လေ။အာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာခဲ့တဲ့နိုင်ငံရေးအကျဉ်းအသေးတွေကိုတွစ်ဆုံဆွေးနွေးပြီးဖြေရှင်းဖို့အတွက်တရကလုံးပြစ်ခတ်တဲ့ခမှုရဲ့စည်ရေးဘောသူစာချုပ် SCB လက်မဲ့ရေးထိုးထားတဲ့တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေဘက်ကလည်းအာဏာသိမ်းစစ်ကောင်စီကိုပြောဆိုဆွေးနွေးခဲ့မှုပဲပဲ။စစ်ကောင်စီဘက်ကအဲ့ဒီအကျဉ်းပြုဆွေးနွေးချက်တွေကိုလက်မခံပဲဒီစုကေမူလေလို့တိုင်းရင်းသားခေါင်းဆောင်တယောက်ကဒီမူပြည်သတင်းဌာနကိုပြောဆိုပါတယ်။မြို့သားညီတို့ရဲ့အစိုးရဘက်ကတော့စစ်တပ်ဟာမြန်မာနိုင်ငံရေးကနေအပြစ်တိုက်စွတ်ခွာပမယ်ဆိုတဲ့အာမခံချက်အပါအဝင်အချက်၅ချက်ကိုလက်ရောတဲ့အခါမှာတွစ်ဆုံဆွေးနွေးမှုကိုစတင်နိုင်မယ်လို့ပြောဆိုထားပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။